家节目，断！我说了，没有用的，断就断了，就没有用了。没爷爷有啦，咱们这里谁没拿一张你的证呢？啊，就那爷爷的，爷爷的没。后面我那亲嘛，他就爷爷了，爷爷的，就那人，啊，爷爷的我那白皮的，他又老亲的，哎，阿叔来查嘛，我阿叔就，哎，一家往那查去的。明我他们这找就业的好了。ตัวหมูเนี่ยประเดี๋ยวใส่ตัวทาจ่าเลยวะเนาะตัวกวาดดีไม่เดือดสุดอยู่ตัวเราไม่ยอมเลยจ้าเราพี่ผมไม่ใช่ตัวดาวเสาก็ตัวดาวส่งจะติงงานนี่อ่ะที่อ่ะตัวไก่ได้ยี่เปลี่ยนโบราณดิไม่ใช่ดาวบ้างาพี่ด้วยงาพิเศษนี่แล้วงาตัวพ่อทาไลไปช่วยเราเลยก็ไม่ได้มาแข่งว่าดีกามาตัวมันลาวเนาะมีนายอยู่ทำไมแต่ตัวรู้ดีมีนายเราไม่ได้มีอยู่เงินจ้าเราเนาะจะสกังลุ่มเงินมันเงินจ้าดีจ้าบ่สกังลุ่มเงินไว้เนาะยังหลับไปฉันตอนนี้สิการฉันเอาประมาณยุคเชื่อสูบอยู่ยืดอะไรสักบ่เนาะนักท่องเที่ยวชาวโลกอ่ะอะคุณนักท่องนักเสด็จจะมาจะซีวีเนี่ยเปลี่ยนไอพีเดซับบ่มหาเนี่ยเปล่ามีอยู่ยืดอะไรสักยุคเชื่อก็ประมาณเราฉันเอานักท่องเที่ยวชาวโลกเนี่ยไอยุคเชื่อก็ฉันเอายืดอะไรสักบ่เนาะฉันเอาลู่จู่จู่กางเงยต้องการจีเอ๋ฉันตอนนี้สิต้องจะยืดอะไรบ่เนาะไอต้องจะลงท่องเที่ยวใจเด้ใช่มาลูจิจูกองฉันเอาพี่โดนเนี่ยใส่ใหญ่เลยพี่ก็ที่ชุดตอนนี้สิลูจิกองพี่ก็ชุดตอนนี้สิย้ายเมย์สูบีก็ไม่ได้เดียวเนี่ยฉันเอาสกัดพี่เลยวะเนาะไม่ได้ยี่อะไรสกุปเพลย์ใจเดทุกคู่แบบทุกกายได้เลยทุกตัวพี่ก็ผมเองมันเจ้าวะเนาะกายได้ยังไอ้คิดว่าอะไรยังแฟนพี่เนี่ยสุดทุกอย่างเลยเนี่ยเลยทุกเส้นพี่บ้ามันนะสุดทุยนี่เลยทุยนัดทุกว่าฉันเอาเลยไอ้ตรงว่าวิดีโอเล่าไปยังพี่ได้ยุ่งเสียไม่ยังกูสุดทุกนี่เนี่ยฉันเอายองจิมัวเลยมันชีวิตดีวะเนาะไอ้เราถ้าไม่ได้เดียวกูเปล่าเนี่ยเราถ้าไม่ได้เจอเราจะช้าเท่าไรคุณเนี่ยสายรุ่งชกกว่าเลยวะเนาะจะน้องใหญ่แบบเช่นว่าส่วนไอ้เราถ้าไม่ได้เยอะเลยสายรุ่งชกกว่าจะไม่ใหญ่เช่นเดียวเราส่งที่เราเจอเราจะน้องใหญ่ไหมอารมณ์เลยเปลี่ยนสิ่งว่าจะยุ่งในยี่ปีเช่นมากูไม่พิจารณาด้วยไม่ใหญ่เช่นเดียวคุณน่าท้องน่าเสียดงจะมาไปแต่ไอ้จะมองเนี่ยการเสียดตัวเรานี่นะโมตัวอะไรใหญ่ได้ใหญ่เช่นเนี่ยทำไมใหญ่เลยตัวเป็นแต่ก็จะน้องรักกันบ้างล่ะสุดยอดที่น่าเรียนเปลี่ยนจิ้นสิ่งพิมพ์ล่ะเปลี่ยนพิมพ์กล้องล่ะสุดยอดไอ้ชินีบ่เนาะแล้วว่าอีนี่น่าเราโมบุไอ้ชินีมาเปียดตัวเราบ่สรเอาไอ้ชินีมาเปียดตัวเราตรงนั้นแต่แม้คู่เจ้ามันเนี่ยได้ข่าวจะเลยได้พี่ว่าเนาะเจ้ามันเนี่ยดีทุกขี้หลุดเยอะเลยอะชินีตะคู่บ่เนาะแล้วทุกว่ายายได้ข่าวมาเลยฉันว่าเนี่ยผู้กองตัวอะไรเนี่ยบ่เนาะชื่อไม่ได้ดีอะฉันว่าทารีจงจิมูเนี่ยคู่เจ้ามันฉันว่าทารีจงจิมูก็รออันยากกว่าเลยบ่ไม่เนี่ยมันก็เพี้ยนในเชิงตัวเองละเลยสรพี่ว่าพี่งานนี้มาตัวกานามาฉันว่ามันได้ยังสกาพี่ว่าเลยบ่เนาะสกาพี่ว่าเลยเช่นมาကျွန်တော်လည်းဇာတ်သက်ပြောရင်စတယ်ဆုံးပြောတော့နှစ်နာရီလောက်ကြာတယ်အဲ့ဒါမတည့်ရပြီးတော့ကြာပြီးပြောနေချိန်မှာဇာတ်လည်းပြီးတော့အခုဒီဇက်ကိုကျွန်တော်ရိုက်ချင်တယ်ရိုက်မှရမယ်တဲ့ကျွန်တော်နဲ့ရိုက်တော့ခြားနေရကျွန်တော်ကိုကျွန်တော်စိတ်ကောက်မှာစကားပြောတော့မင်းရိုက်ရဲလားဗန်းဖြစ်တယ်ရှေ့မင်းသားကြီးတော်ညင်းနေဆက်တော့ကျွန်တော်ရိုက်မယ်တဲ့ရိုက်ရဲတယ်မင်းအောင်မြင်ကားသားချိန်မှာဒါမျိုးရိုက်မလို့ရိုက်မယ်ကျွန်တော်ရန်ရိုက်ချင်တယ်ပေါ့နော်ဘာဖြစ်ဖြစ်ဒါကြီးကိုလှုပ်ချင်တယ်အဲ့အဲ့ဒါလည်းခြားမယ်ကွာဆိုပြီးတော့အဲ့ဒီကြောင့်တော့ခြားဖြစ်တာမင်းငါ့ရှိမှာမင်းလန်ကုန်မနေတဲ့မင်းချက်တယ်မရှိတဲ့မျက်နှာတွေငါ့ကိုလန်ကုန်ပြအမိနေတယ်你住了，你抓走走，抓，抓！妈耶，你跑，你跑个鬼！哎，最后面都啥东西啊？没有蒙来没弄了，交给你嘛。哎，都来来看没解开了，喏。哎，蒙我，就那咱刚我蒙我弄没，偏爱一家蒙了蒙我蒙。说哎啊，辛苦比较，如果你要，啊啊，哎，那么就偏要解没，喏。咱刚我蒙，哎，咱刚我给蒙我解没，估计要得一蒙家的。romance เลยป่ะเนี่ยเนาะไอ้ dust side ป่ะเนาะ dust side ဖြစ်တဲ့ drama ป่ะเนาะ drama လည်းဖြစ်တယ်နောက်တစ်ခုက revenge ป่ะเนาะဒီခန္ဓာအအတ္တလူရဲ့အတ္တတွေကိုဖော်ပြတဲ့ကားဖြစ်မှာပါ။အဖြစ်ရမှာတော့ပါ။ပြည့်ရမှာတော့မပြောမလဲ။ဒါ secret ဇလမ်းပါပဲ။ကျွန်တော်တို့ပတ်ဝန်းကျင်မှာရှိနေတဲ့လူတွေတချို့ကိုတွေ့ရတယ်။အဲကျွန်တော်လည်းဒီအတ္တရတစ်ခုမှာလူပေါင်းများစွာနဲ့ဂျုံခွေးရတယ်ပေါ့เนาะ။ဆိုတော့အဲ့မှာမြင်ရတဲ့ဇက်ကောင်တွေရှိတယ်။အာ character တွေရှိတယ်။ဆိုတော့အဲ့ရနေပြီးတော့တဆင့်သူတို့အဲ့ရနေကျွန်တော်ပြန်ယူတယ်ဇလန်းတိဆောက်တယ်ပေါ့တော်တော်လေးသူအားရပါတယ်အာသူစားပြီးတော့သူ့ကိုကျွန်တော်ရိုက်မယ်ဆိုတဲ့ဟိုကသူ့ကိုအဲမင်းလူလို့ကျွန်တော်မြင်လိုက်တာပေါ့နော်မင်းလူလို့မြင်တယ်သူ့ကိုသူလည်းမင်းလူလို့မြင်ခိုင်းတယ်အဲ80ရာခဏတော့ထိတော့သူ့ကိုအားရပါတယ်ဖြစ်လို့မရှိဘူးသူကတောက်လျှောက်ကသူ့နောက်ဆုံးအာဇသိန်းကန်ကြီးကအထီးကသူ့ကြိုက်တာကြီးပြန်ပေါ်လာသေးတယ်အဲကျွန်တော်တို့ရိုက်တဲ့အခါမှာပေါ့နော်ကျွန်တော်တို့ကကိုကြိုက်တာကိုလုံးထားကြတာပါအဲ့ပုံမှာပေးတဲ့ကကြိုက်တယ်နဲ့ထပ်ထူကြတယ်ဆိုရင်ဒါကျွန်တော်တို့အဲဒါကျွန်တော်တို့မျှော်လင့်ချက်ပြည့်ရလို့ပြောလို့ရပါတယ်။အရင်လဲဒါဒီပုံမှာပြီးပြီဖြစ်ပါတယ်။ဟောပေါ့ကျွန်တော်ရိုက်လို့ရှိရင်တော့တက်နိုင်ကြတော့ကျွန်တော် reality ဘက်ကိုသွားတယ်။အဲစက်ကောင်ကိုကြိုက်ရှင်တယ်ပေါ့နော်။ဒီ ABC မှာလုပ်တဲ့ကောင်မလေးတစ်ယောက်လောက်ပဲခင်းဝါကိုလှစေခြင်းတယ်။အဲတချို့ကြတော့လဲကွန်မန့်တွေမှာခင်းဝါဒီကောင်မတော်တော်မလှဘူးပေါ့နော်မျက်နှာယူဆိုတော့
သူတို့တွေမြင်တာဒါပေမဲ့တချို့တွေပဲရှိပါတယ်ဒါပေမဲ့သူတို့တွေမြင်တာတော့မင်းသမီးကိုမင်းသမီးလိုပဲမြင်ကြတာပေါ့နော်ကျွန်တော်ဇက်ကောင်လိုမြင်ဖို့မမြင်ကြသေးတာပေါ့ဇက်ကောင်လိုမြင်သွားရင်တော့အရန်လှပါတယ်ဘာလို့ဇက်ကောင်ဖြစ်နေလေကျွန်တော်ရဲ့ဇက်ကောင်ကအရန်လှနေပါတယ်အမောင်ညာကြီးလိုက်ရှာနေတာဟိုတနေ့ကလည်းအမားတို့အိမ်ရှေ့ရောက်သေးတယ်အမားတို့အိမ်တကားပိတ်ထားလို့ညာကြီးတင်းနေဘယ်တော့တက်ရမှာလဲတုံးကကြီးလိုပါပဲတုံးကကြီးကတော့ရုပ်ရှင်ပေါ့နော်တုံးကကြီးတုံးကလည်းကျွန်တော်ရုပ်ရှင်တုံးကလည်းကျွန်တော်ရှာခိုင်နှုံးအပြည့်မို့တော့ရှာခိုင်နှုံးများများပေါ့နော်တော်တော်များကျွန်တော်ကျင်းနေအားရခဲ့တယ်ဒီချစ်တော်နေစီကလည်းဒီ CV ထဲမှာဆိုရင်ကျွန်တော်ကျင်းနေအားရဆုံး CV တစ်ခုလို့ပြောလို့ရပါတယ်သူကမုန်းနဲ့ပတ်သက်ဆိုင်သူအထာကြတယ်ပေါ့နော်သူအကွက်တွေမိုက်တယ်ဆိုပြီးတော့တော်တော်များပြောနေကြတာပေါ့ရုပ်ရှင်နှကားထွက်လာပါလိမ့်မယ်နှကားလုံးမှာကအဲနှကားလုံးကလည်းမတူဘူးဒီချစ်တော်နေစီနဲ့မတူတဲ့ကာရီယာနှစ်ခုအဲအေဂျင့်မှတော့ကျွန်တော်ရုပ်ရှင်နှကားရိုက်ထားပါသေးတယ်နှကားထွက်လာပါလိမ့်မယ်ကြည့်ရှုပေးတဲ့တယောက်ချင်းစီလည်းကျေးဇူးတင်ပါတယ်ကျွန်တော်ဒီချစ်တော်နေစီကကျွန်တော်ကလင့်ချိတ်ထားတာလေးရှိတယ်ပေါ့နော်ဒီအပိုင်း1မှာပြောတဲ့ dialogue အပိုင်း1မှာဖြစ်တဲ့ plot ကအပိုင်း5မှာပြန်ချိတ်ထားတာရှိတယ်အခုတချို့သူ3 time လာမလို့သူနဲ့စတွေ့တဲ့အချိန်မှာဒီညချင်းမောင်ကသူ့ကိုပြောတာကောင်းအောင်ပါသူတို့ရှမ်းပြည်မှာတိမ်ပင်လေပဲမြင်ဘူးလေသူပင်လေတစ်ခါမှမရောက်ဘူးပေါ့နော်တကယ်ပင်လေကြီးကိုသူမြင်ဘူးကျင်လိုက်တာဆိုတော့အဲ့စကားကိုဒီကျမောင်အလေးနဲ့ထားပြီးတော့အပိုင်း5မှာသူပင်လေရအောင်ခေါ်သွားတယ်ပေါ့အဲ့လိုမျိုးပဲကျွန်တော်တို့ကစသိန်းအထိပေါ့နော်ဒီအပိုင်း၄တွေမှာတချို့ပြောတဲ့ dialogue တွေ plot လေးတွေကစသိန်းကြမှအော်ဆိုဖြစ်သွားမှန်းအားလေးရှိတယ်ဆိုတော့တပိုင်းချင်းစီကိုတခြားလေး view ဆိုင်ပြီးတော့ကြည့်ပေးကြပါလို့ဟုတ်ကဲ့ပါဒါကတော့အောင်ဆန်းလူရဲ့တမယောင်းနဲ့မတူတဲ့အချက်လေးတွေပေါ့ဟုတ်ကဲ့ပါဟုတ်ကဲ့ပါကိုကျေးဇူးပါဟုတ်ကျေးဇူးပါမီဒီယာကွင်းကိုကျေးဇူးတိုက်တယ်ပါတယ်ကိုဘာဖြစ်နေရလဲညာကြီးစိတ်ပူလို့ပါကိုဘာဖြစ်နေရလဲဝမေုံကမင်းကတော့ပြောနေရတော့မင်းတို့တောင်ကမင်းတို့ကလုံးမရပြီ